ก็ไม่กล้ามาเนี่ยโอเคจรเปลี่ยนส่งเลยดีกว่าโอเคโอเคเออปริตติดดิโกก็ไม่ไม่เป็ดๆดอตาช่วยชุบไม่เสร็จไปเสร็จไม่รู้ป่ะเนาะโอเคอะแฟนชายตัวเนี่ยทราฟิกกูอีสุตีจังโอเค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 แล้วกูโฮเทลออกป่ะเนาะดิฉันได้มาก็แก่ได้จริงอ๋อเฮียซิป่ะโอเคไอ้ตองเนี่ยเป็ดๆไปแล้วตลอดเมียๆเลยสิ่งงานเนี่ยจ้ะไอ้กูพิชมาสมั้ยดาตลอดเมียดูเนี่ยกูมันนี่กลัวเนี่ยเนาะโอเคสอไอ้ตั้วพี่ปูสิกูได้จังเล
်နည်းနည်းနောက်ကျရင်2006လောက်မှာစာရောက်ခဲ့အဲ့ဒီအချိန်မှာကျွန်တော်အဲ့ဒီအချိန်တုန်းကတောင်တက်ပေါ်စဝင်တဲ့အချိန်တုန်းကကျွန်တော်ရဲ့ dream ပေါ့နော်ဆရာမြန်မာနိုင်ငံမှာရှိရရေခဲတောင်တလုံးလုံးတက်ချင်တာပေါ့အဲ့တော့အဲ့ဒီအချိန်တုန်းကစာလို့ရှိရင်အာအဲ့တကယ်အိမ်မကြီးကအရင်ဝေးလွန်းနေသေးတယ်နောက်ပိုင်းမှာဆိုတော့တောင်လေးတက်ဖြစ်တယ်လို့အတွေ့အကြုံလေးချင်းနေရှိရနောက်ပိုင်းမှာတည်းပေါ်ရပါစီတက်ဖို့ဆုံးဖြတ်ဖြစ်ခဲ့ပေါ့အဲ့မြန်မာနိုင်ငံမှာဒီတက်လို့ရတဲ့တောင်ရေခဲတောင်လေးဟုတ်ကဲ့အဲ့ဒီနေထားလေးလည်းပြောပြပါဦးအာမြန်မာမှာကတော့ဟိုအာရေခဲတောင်တော်တော်များများအကုန်လုံးကတော့ကချင်ပြည်နယ်မှာပဲရှိရပူတာဝုံဒေသပတ်ဝန်းကျင်ပေါ့နော်ဟုတ်ကျွန်တော်တို့အမြင့်ဆုံးလို့ဟိုယူဆထားတဲ့ခက်ခပူရာစီရှိရပြီးတော့ဂန်လာမရာစီအာတခြားတောင်တွေအများကြီးပေါ့နော်ဟိုနည်းနည်းမိဂနာတွေသွားမယ်ဟိုတိတ်ပြီးတော့တောင်တွေအတွေ့အကြုံအများကြီးမရှိသေးဘူးလို့သွားမယ်ဆိုဖုန်ကန်အဖုန်ရင်အာဖန်ဂရန်ရာစီပြီးတော့มันดวยอ่ะโลสตาร์ทขึ้นมาเนาะดีแล้วเนี่ยก็เนี้ยๆใหญ่ชื่อไปโอเคป่ะเอออะคือตั้วหมดด้วยซิกูรีในคํามาเนี่ยบลูမျိုးปิสินแกอ่ะชื่อเลยป่ะไอ้ใบเราก็ดีนกูเรยอ่ะป่ะเนาะโหตัวนกูเรยอ่ะดิวินแดนวินแดนสรเอาดิยักกูยินช่วยอ่ะป่ะญาติอ่ะเพิ่งอ่ะดิยักฉีไปอ่ะป่ะตะจันด้วยเอ้อมันตายเองมาเว้ยเรา3ล่ะ4ล่ะแล้วก็นี่ๆแก่ๆป่ะเนาะโหพี่เราเทรนนิ่งนี่อันตรายลงผิดแท้อันนี้แก่ซုံးဆိုလို့ရှင်မตั้วခင်တစ်ပတ်နှစ်ပတ်လောက်လုံးมาเราซวยกวินดาวตะแยแท้เนี่ย2คောင်းแล้วบลูမျိုးဟုတ်ကဲ့ကျန်ကျန် training နဲ့ယူလာမျိုးလားရှင်။ Okay ပါဗျာ။အဲ့တော့ပြင်ဆင်မှုဘန်ကတော့အားကောင်းလို့လေကိုတို့အောင်မြင်တဲ့တက်နိုင်ခဲ့တာ။ Okay ပါဗျာ။ Okay ပါ။အဲ့တော့ကိုခီးစင်လမ်းကြောင်းနေတယ်ဘယ်လိုမျိုးသွားခဲ့လဲအဲ့ဒီပြောပြ။အာခီးစင်ကတော့ကျွန်တော်တို့ဆွတ်ဆူအောင်ပေါ့နော်။ရန်ကွာလေရန်ကုန်ခီးစင်ကျွန်တော်တို့18ရက်လောက်ကြာတယ်။ Okay ။ဒါပေမဲ့ပူတာဝမှာပဲကျွန်တော်တို့ရောက်ရောက်ချင်းနေတရက်နာတယ်ပြီးတော့နောက်ပိုင်းကျတော့တချို့တည်လို့မရတဲ့ပစ္စည်းနည်းနည်းဝင်ပြီးရပစ္စည်းမျိုးကြာရန်ကွာနဲ့တခါတည်းမတည်သွားတော့ဘဲနဲ့ပူတာဝမှာအဓိကတော့ရိတ်ခါတော့โอเคอ๋อชัดอยู่ปิซซี่ป่ะเนาะอ่ามีปูดาวมาตะแยซี้ไว้ถอดตาชื่อเนี่ยพี่แล้วนาวตะแยจ๋าเราขอทําให้อทันโหแลนเปียเราเนี่ยเราเนเน่ๆดิสคัชชั่นนี้มีติ้งนี้ลงลงพี่แล้วมาแลนจ้องเฉยนี้อะเทศเปลี่ยนซวยอ่ะป่ะเนาะเออปูดาวก็เนี่ยพี่แล้วที่ปูมีราซีพี่แล้วปูดาวเปลี่ยนออกได้ที่อ่ะเราสุสบ12รอบจ๋าครับอ๋อโอเคครับอ่ะเราโกรุดีปูดาวย่อได้คํามาป่ะเนาะตองแท่นไหนหมดอกุนีดิอยู่แก่ก็ดีอ่ะป่ะเนาะสรุปไอ้มาโหคือမျိုးช้านอกทวายเนี่ยตัวด้วยป่ะเนาะကျန်ရည်ပြပအောင်ဘယ်လိုလဲ။အာတောင်တက်တဲ့အကူအညီတွေယူခဲ့ရဆိုတော့အဓိကတော့ကျွန်တော်လမ်းကြောင်းချင်းနေမိခဲ့တာပို့ပြီးတော့အဲ့ဒီမှာတော့နေကန်ရှိကိုပို့ဆင်ပြ။ပြီးတော့ခါကျတော့နည်းနည်းပိုကန်ကောင်းလာကျွန်တော်တို့အဖွဲ့ထဲမှာတကယ်ပရိုကလိုင်မာတယောက်ကိုကျွန်တော်ဟိုခေါ်ခဲ့တာပေါ့နော်။ဒီကိုကဟိုကိုဇော်ခိုင်လို့ခေါ်တယ်။ကိုအဖွဲ့မှာကောင်းကောင်းကြီးကိုတီခီကိုလည်းတီးတယ်။အဲသူ့အတွက်ကတော့ဒီခီအတွက်ကတော့3ချိန်မြောက်ပေါ့နော်။ဟုတ်ကဲ့။ဖွင့်ရစီကသူ့အတွက်3ချိန်မြောက်။ဒါပေမဲ့ကျွန်တော်တို့ဒင်းကိုကြာသူ့ဟိုသူ့အတွေ့အကြုံနဲ့အများကြီးကိုလေ့လုံနိုင်တယ်။အဲ့လိုမျိုးအဖွဲ့ထဲမှာတကယ်ဟိုအရန်ကိုတန်ပါတယ် strong ဖြစ်တဲ့ climber တယောက်ပါတာကျွန်တော်တို့တက်ပို့ပြီးတော့ safe လည်းဖြစ်တယ်ပြီးရခါကျတော့ပို့ပြီးတော့ modify လုပ်ဖြစ်တယ်ဟုတ်ကဲ့အဲ့အခုတို့ဒီသွားတဲ့ခါမှာရာသီဥတုအခြေအနေလေးလည်းပေါ့နော်အခုလမ်းကြောင်းမှာဘယ်လိုမျိုးကတ်ကဲအကျုံကြီးရဲ့ဆိုလေးလေးသိချင်တယ်ဟုတ်အဲ့လမ်းကြောင်းမှာကတော့တောင်တက်တာတော့တောက်လျှောက်ပေါ့နော်ဟိုပင်မန်းတွေခက်ခဲတယ်အနေစားမမှန်အောင်ဟိုအစားငတ်တယ်ရင်ရေပြတ်တယ်အဲ့ဒါတောက်လျှောက်တော့တခြားတောင်တွေတက်လဲကျုံနေရတော့အထူးထွေထူးတော့မဟုတ်ဘူးကျားရဲမှာကျွန်တော်တော်ရဲမှာဖြတ်ရတဲ့ရက်ကဟို
ွာတော့ကြံတော့အဲဂျွာရီပြီတောက်ချက်ပူတော့ထွက်တာနဲ့ဟိုဂျွာရီဖြတ်တော်ရီဖြတ်အဲ9ရက်လောက်ကြာအဲ9ရက်လောက်အဲမှာကျွတ်ကတောက်ချက်တွေ့ကျွတ်တွေ့ကျွတ်တွေကတခါသွားတာနဲ့ခုနှစ်ကောင်ရှစ်ကောင်တခါနားလိုက်တာနဲ့ဖယ်လိုက်ပြီးဟိုအာတွေ့တွေ့မယ်ပြီးတော့ဒီကောင်လေးကဟိုနည်းနည်းဟိုပိုက်စာနေကောင်လေးအများကြီးဆိုတော့မရှိရဟုတ်ကဲ့အဲ့လိုရှိရပြီးတော့ဖြုတ်ကလည်းရမ်းခိုက်ဒီဘက်မှာမြင်နေကြတဲ့အကောင်မျိုးတွေမဟုတ်သူကအကြီးကြီးဆိုရတဲ့သူကကိုက်လို့ကိုက်မှလည်းမသိသွေးဆုပ်တာဒါပေမဲ့အဲ့ဒါတော့ဟိုပြဿနာရတော့မဟုတ်ဟိုနည်းနည်းတော့စိတ်နှောက်ရှက်ဖြစ်တာဘာလို့သွေးဆုပ်တယ်ပြီးရားလာတယ်ပြီးတော့လမ်းမှာကျုံတာကတော့ဖတ်ရပေါ့ဖတ်ရပြန်ဆိုတော့အပင်မှာကျုံရွက်လိုမျိုးရှိမယ်အဲ့ကျုံရွက်လိုမှာအပင်လိုမျိုးလေးဟုတ်ကဲ့အဲ့အိမ်မှာအဆူလေးပါအဲ့ဒါလည်းဆူလိုက်အောင်မီးစားနဲ့ထိုးလို့အရန်ပူပြီးရာအဲ့ဒါတော့တကယ် annoying ဖြစ်တာပေါ့တကယ်အခက်ခဲရတော့ဟိုရာသီဥတုအချိန်ကြီးပေါ့အဲကျွန်တော်တို့သွားတဲ့အချိန်တွေကလည်းပူတော်မှာနည်းနည်းရတေဦးနည်းနည်းစိုးနေတဲ့အချိန်တွေကြုံသွားတယ တောင်ထိပ်မတက်ခင်တည်းရဲ့မှာကမိုးကတောက်ဆောက်ရွာအဲ့ဒီဟိုအဲ့ချိန်ကတောင်ပေါ်မှာတော့ဒီရေခဲထဲမှာဆိုဟိုအဲ့ဒီချိန်ကဟိုအနှုတ်ဆန်ကောင်နော် -15 ကောင်ရှိရဲအဲ့ဒီအဲ့ဆမ်မဲမရောက်ခင်တည်းရဲ့ကတော့0 degree ရေခဲအနေထားရှိရဲအဲ့မှာကျွန်တော်မိုးတွေတောက်ဆောက်ရွာကိုလုံးရွှဲဆိုအရန်ချမ်းအဲရာသီဥတုပြီးတော့မုန်တိုင်းနည်းနည်းမိတယ်ပေါ့နော်မိုးကြိုးတွေပြင်းနေစီးရလန်းနေအဲ့တည်းရဲ့ဆမ်မဲတက်တဲ့တည်းတောက်ထိပ်တက်တဲ့တည်းရဲ့အဲ့တော့ကျွန်တော်အရန် challenge အရန်ဖြစ်တယ်ဟိုပို့ပြီးတော့အဲ့မတက်ခင်တည်းကပို့ပြီးစုပ်ကူကတောက်ရှာနှစ်နဲ့ချီပြီးတော့ပြင်ဆင်လာတဲ့ခီးရာသီဥတုမကောင်းရင်ကျွန်တော်ပြန်ခေါက်ရမှာပေါ့နော်ပြန်ခေါက်ရမှာဆိုတော့ဟိုနောက်နေ့ set up ဖြစ်မလားโอเคပြန်လဲဖြစ်မလားအဲ့ချိန်ကတကယ်အရန်ရင်ခုန်ဆုံးချိန်ပဲဟိုရှင်နေရင်ဖြစ်တော့โอเคအဲ့လိုမျိုးဖုန်တိုင်းကြားတဲ့ခါမှာဘယ်လိုနေကြလဲပြန်အဲ့တော့အဲမုန်တိုင်းကြားတဲ့ကြားထဲမှာပဲကျွန်တော်တို့တဲထုတ်ပြီးနေရတာပေါ့နော်အဲ့လိုမိုးကြီးတွေကျွေအဲမိုးကြီးဆိုတော့တကယ်တော့ဟိုမိုးရွာတာအရင်အေးဝါးတဲ့ဆင်ချက်ချင်းရေခဲဖြစ်ပြီးကြားလာတာလုံးထဲမှာပဲပေးမိနေပြင်းစရာတိတ်ကဟူတာဆိုဘာကိုဆံပြီးလို့ကြည့်ကြမလဲလုံးများလုံးလို့စဉ်းစားဖို့သိမလဲတန်ဟာပျော်စရာဖွေရှာတွေ့ရင်ငြင်းစဉ်းစားဒီမဒီမခီးတော့မစားပြီးစီတယ်လေးဟိုတဲ့ကားလမ်းကောင်းဆုံးခဏလေမုန်တိုင်းတွေပါလာတော့ Okay ပါအဲ့လိုမျိုးမုန်တိုင်းတွေပြီးရင်ခါမအောင်ဘယ်လိုမျိုးမြင်ကုန်နေဆက်တွေ့ရသေးလဲမုန်တိုင်းတွေကြာပြီးအရာရာဟိုပေးဆယ်ပေးဆက်လက်ပေးလောက်အထိကိုလောက်ပဲမြင်ရတော့တယ်ကျန်တဲ့အကောင်ဖြူဖွေးနေတာအဲ့လိုမျိုးပေါ့နော်ပတ်ဝန်းကျင်အရာအနေထားကတော့ကျွန်တော်ခေါင်းခေါင်းကြီးရတယ်လို့မကြည့်တင်တဲ့အတွက်မမြင်ခဲ့ရပါမယ်အဲ့ဒီဟိုအရင်ဆိုရဲဒီ extreme weather ကြားထဲမှာတောင်တက်ဖူးခဲ့တဲ့အတွေ့အကြုံကတော့အများကြီးရတယ်ဟုတ်ကဲ့နင်းနေမှာဂျုံရတဲ့အတွေ့အကြုံပေါ့နော်အဲ့ဒါတော်တော်ကြီးကိုအခုမှတ်တရအနေနဲ့ရိုက်တဲ့ကြိုက်ကူးရေးလုပ်တဲ့ခါမှာဘယ်လိုမျိုးတွေအသုံးပြုရလဲအမ်ညာတော့သင်ရတာကျွန်တော်တို့ဟိုပါလာတဲ့ကင်မရာတွေကတော့ဒီရေခဲဇက်မရောက်ခင်ထိရအသုံးပြုရတယ်တချို့ကင်မရာတွေကျတော့အဲ့လောက် minus အနှုတ် 15 လောက်အချိန်ဒီမှာပေါ်အောင်လို့မရတဲ့ဟာမျိုးတွေရှိရဲပြီးတော့နောက်တစ်ခုကျတော့ပါလာကင်မရာ weather seedex ဆိုပေမဲ့လည်းဒီနှင်းနေကြနှင်းနေကြပြီးတော့သူ့ပေါ်ရောက်တယ်တခုပေါ်ရောက်ဒီကောင်လေးချက်ချင်းအရေးပြောတာဆိုတော့ဟိုအရန်risk နဲ့ဒါပေမဲ့များသောဖြင့်ပါတဲ့ DL server တွေနဲ့မရိုက်ဖြစ်ခဲ့ပဲနဲ့ဟို GoPro တို့ဒီကဲထဲမှာကျတော့ GoPro တို့ဒီကျုပ်ရေစုံကနေဖုန်းလေးနဲ့အဲ့လိုမျိုးတော့ဟော record လေးကနည်းနည်းမစိုးရခဲ့ဟုတ်ကဲ့ဟိုရက်စိတ်ဝင်စားဖို့ကောင်းတယ်ကျွန်တော်ဒီလိုမျိုးမှုန်တိုင်းကြရတဲ့အချိန်မှာပြန်လှည့်မလားပေါ်တက်မလားဆိုတဲ့တွေးနေတာလေပြီးအဲ့ဘုံရောက်တဲ့ခါမှာဘယ်လောက်လောက်နေခဲ့လဲကိုအဲပေးရတော့တောင်း300ရှယ်ရပါတော့ရှယ်ဒါပေမဲ့အဲ့ချိန်ကရာသီဥတုအဆိုးဆုံးချိန်ကိုပြောလို့ရမတက်တော့ရလို့မရအောင်โอ้ตะบงสุบิ๊กกรุ๊ปโฟโต้ย้ายจ๋าเราโชตัวก็วิบไปย้ายมาได้ยังเลโหเลยังเปลี่ยนเนาะพี่แล้วไอ้นี้เนี่ยดาวช็อตหน้าย้ายล่ะซะโหสะตะนั้นเนี่ยฉันไอ้ปุ๋ยยังไม่เห็นเลยเออตะชู่ตัวแล้วฉันเพจมาเต็มแล้วนะเพจมาตอนบายโฟโต้อันซิเคสเดียวฉันวิดีโอว่าจอกมาที่บาลุพูชื่อเลยซะตะชั่วแล้วซะมาเน่ๆแล้วจ๋าโอเคตัวเราส่งเลยมาฉะนั้นกูก็แค่แก่ตะแก่หมิงวินนี่โหดาโอเคได้เลยตีขึ้นมาโอ้โหโอเคโอเคครับเอออตุจงบ่เนาะไอ้เฉยมาพวกเราดีน้องตัดแมตรีไปพี่ๆพวกเราตุจงเนี่ยชิมพี่บ่เนาะ data เนี่ยติ๊กเลยบ่ยีเงินเอาตัดแมเสร็จบ่ให้ data เนี่ยใส่เลยอะคุมาซะไปแล้วตัดแมตัวเนี่ยตัวก็จ้ะอดิก็แล้วโหลမျိုး
ရှာလင်းကိုတော့ချယ်လင်းဖြစ်တဲ့တောင်ပေါ့နော်။ဟိုမြေသားတောင်လည်းမဟုတ်ဘူး။ဟိုလုံးဝရေနှင်းဖုံးနေရေခဲတောင်။ပြီးတော့နည်းနည်းလေးအခက်အခဲရှိတဲ့တောင်မျိုးတွေတက်မယ်ဆိုရင်ကတော့အာကျွန်တော်တို့ပထမဆုံးပြင်ဆင်ရမှာကအေးအေးချိန်ကအနှုတ်15လောက်ရှိရဆိုရင်အဲ့ရာသီဥတုပတ်ဝန်းကျင်နဲ့ကိုက်ညီမဲ့အင်းကြီးတို့ sleeping bag တို့ sleeping bag ဆိုကျွန်တော်များပဲအဲ့လိုရှိရင်ဟုတ်ကဲ့ဝင်အိတ်တာပေါ့နော်။ပြီးတော့ tank ဆိုလည်းဟိုရေထဲမှာ300လားနှင်းထဲမှာ300အဲ့လိုမျိုးဟာမျိုးပေါ့နော်။ plan ဆိုလို့ရှိရင်လည်းနှင်းထဲမှာ serial plan အဲ့လိုမျိုး gear ဆေးကိုပြင်သင့်တယ်ပြန်နောက်တစ်ခါကျတော့ training ကောင်းကောင်းလုပ်ထားရတာရရင်ရင်ကြည့်ရတာ training မရှိဘဲတက်ရင်တော့ဒါကတော့ဒီမှာလာလုပ်လို့ရဒီမှာလည်းနေပြောပြပေါ့ okay ဒီမှာလည်းကျွန်တော်ခဏလေးကြာရင်ကျွန်တော်တက်ကြည့်အောင် training မရှိဘဲတက်မယ်အဲ့လို challenge ဖြစ်တဲ့တောင်းနဲ့သွားမယ်ဆိုလို့ရှိရင်အများသောအဖြစ်က success rate အရင်နေထင်မှတ်ထားတဲ့ကိုမမျော်လင့်ထားတဲ့အခက်အခဲဆိုလို့ရှိရင်ဘာကြီးရှိနိုင်မလဲ။မမျော်လင့်တဲ့အခက်အခဲကတော့အေးရာသီဥတုပဲ။ညနေအေးနေတယ်ဘယ်လိုမျိုးရှိလဲ။ကိုတက်ဘဲချင်းကအကောင်းဆုံးဖြစ်မယ်။အော်ဒီကျွန်တော်တို့သွားတဲ့ဘက်ချင်းပေါ့နော်။ဒီဖုန်ကန်ရာစီဖုန်ရင်ရာစီဒီဖန်ဂရန်အဲ့ဘက်ချင်းကတော့ရေခဲကသူက17ရာသီလုံးခဲနေမှာမဟုတ်ဘူး။ဒီဇင်ဘာလကစပြီးတော့မေလောက်ထိရှိရမလား။ဒီဇင်ဘာလကစပြီးရေခဲဟိုနည်းနည်းထူလာမှာနော်။ကျွန်တော်တို့သွားတဲ့ April ကရေခဲအများဆုံးချိန်နဲ့ရာသီဥတုအကြမ်းဆုံးချိန်ရမိုက်ပါတယ်ကို။အဲ့တော့ဒီနောက်ထပ်ကိုနေနဲ့သွားမဲ့ခီးစင်တွေပဲဖြစ်ပါတော့ adventure trip တွေပဲဖြစ်ပါရရှိသေးလေပြောပြအာလောလောဆယ်ကတော့ဒီများသောအားဖြင့်ကျွန်တော်ပုံစံရကတော့ဒီ April မှာပဲဒီ challenging ဖြစ်တဲ့ခီးမျိုးတွေရရှိစီခီးမျိုးတွေသွားပြနေဦးမှာခက်ကြီးကြီးတခုပေါ့နော်ဒီကတော့မှဖြစ်ပါလိမ့်မယ်အဲ့တော့မှန်တယ်ဂျာထဲမှာတော့အာခွင့်ရတယ်လို့ရုံးပိတ်ရရရတယ်လို့အချိန်ရရတယ်လို့ adventure ရတော့တောက်လျှောက်တော့သွားနေဦးမှာအခွင့်အခါတည်လဲကျွန်တော်ရေခဲတော်လေးခေါ်ပါဦးဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့အကျော်ကြည့်ရှုနေပြည်သက်ကိုလည်းရေခဲတော်တက်ဖို့အတွက်တခါပြေခေါ်ပြီးပါဦးအာဟုတ်ကဲ့ပါအာရေခဲတော်တက်တယ်ဆိုတာဒီတောင်တက်အချင်းရသရဲမှာအရန်ကိုစိန်ခုံမှုလည်းများတယ်ဒီကျွန်တော်တောင်တက်တဲ့အခါမှာအများဟို prepare လုပ်ထားသလိုပဲ physical technical mental ပေါ့နော်ဒီတုံးခုတွေအကုန်လုံးပေါင်းစုံပြီးတော့မှသွားရတဲ့ခီးမျိုးဖြစ်တဲ့အတွက်ပြီးတော့ကိုယ့်ကိုယ်ကိုလည်းစိန်ခုံမှုအရန်များတဲ့ခီးမျိုးဖြစ်တဲ့အတွက်အနည်းဆုံးတော့တောင်တက်ပါဝါသနာပါဒီပဲဖြစ်စီမပါဒီပဲဖြစ်စီပေါ့နော်တခါတော့အာဒီလိုမျိုးရှေခဲတောင်တက်ဖို့အာတိုက်လဲတိုက်လို့ကျင်တယ်ဖိလဲဖိခွန်စင်တယ်ပြီးတော့ကျွန်တော်တို့ဒီတောင်တက်တဲ့အစီအစဉ်တွေမှာလည်းစိတ်ဝင်စားကြလို့ရှိရင်ပါဝင်ပေးဖို့ပေါ့နော်ဟိုဒီကတော့ဒီတောင်တက်အားကစားနေဖွံ့ဖြိုးအတွက်အများကြီးကိုဖိတ်ခေါ်ပါတယ်ကျေးဇူး